လက်ပစ်ပုံးကိုစိုက်ပြီးကိုကျွန်တော်တို့ကမူပိုင်ခွင့်နဲ့ပိုင်ဆိုင်မှုတွေပါအဓိကချက်ကတော့သူတို့ကရေရှည်စောင့်ရှောက်မှုအများများလုံးနေဆိုတာပါပဲအယ်ဘေးနီးယားအယ်ဂျီးရီးယားအမေရိကန်ဆာမိုအာအန်ဒိုယာအင်ဂိုလာအန်ဂွာနဲ့ဘာဘူဒါအနာတီကာအန်တီဂွာနဲ့ဘာဘူဒါအာဂျင်တီးနားအာမေးနီးယားအာယူဘာတက်စတေးလျကော့ဆာတီးယားအဇာဘိုင်ဂျန်ဘာဟာမာဘာရိန်းဘင်္ဂလားဒေ့ရှ်ဘာဘေဒိုစ်ဘီလီယက်စ်ပီနင်ဘာမြူဒါဘူဒန်ဘိုလီဗီးယားဘော့စနီးယားနဲ့ဟာဇီဂိုဗီနာဘော့စနီးယားဘရာဇီးဘီတီချ်အိန္ဒိယသမုဒ္ဒရာနယ်မြေဘရူနိုင်းဘူရီနီဘူယွန်ဒီကမော်ဒီးယားကင်မယွန်ကနေဒါကိတ်ပါတီကေမန်ကျွန်းစုဗဟိုအာဖရိကသမ္မတနိုင်ငံချက်ချီလီတရုတ်ခရစ်စမတ်ကျွန်းစုကိုကျွန်းစုကိုလမ်ဘီယာကော်မိုရိုကွန်ဂိုဒိမတ်ဂျီဘူတီဒိုမီနီကန်သမ္မတနိုင်ငံအီကွေဒေါအီဂျစ်အက်စတိုးနီးယားဖင်လန်ပြင်သစ်ကီယာနာပြင်သစ်ပိုလီနီရှားပြင်သစ်တောင်ပိုင်းနယ်မြေကာဘွန်ဂျော်ဂျီယာဂျာမနီကာနာဂျီပြော်ဒါဂရိဂရင်းလန်ဂရီနေတာဂွာဒီလုတ်ကူအန်ဂွာတီမာလာဂီနီပစောဂိုင်ယာနာဟေဒီအလန်ဖြစ်နိုင်ပါသလားပြီးတော့သူစိတ်ရှိထားနိုင်ပါတယ်